ဂေးလုံးမာစာတို့တွေထန်ဆောင်နေရညအထိရောက်သွားပါပြီမိုဂရာတို့တွေလည်းပြန်ရောက်လာပြီးဝိုင်းဖန်73ကောင်လုံးကိုရှင်းပြီးသွားပြီလို့ပြောတော့တခြားသူတွေလည်းပြောကထအုံကုန်ကြပါတယ်တကယ်လို့ဖဲတာမတိုက်ခိုက်ပေးပဲသူတို့အဗန်ရှာတွေအကုန်လုံးပေါင်းပြီးသွားတိုင်တောင်မှတဝက်နီးပါးလောက်ကတေးကြရအောင်မှမလို့ပါမိုဂလာကတော့အစားစားနေလို့ကြာနေရလို့မသိစေချင်ပေမဲ့ဖဲနဲစုကဒီနေ့နေ့လေစာအရန်စားကောင်းနေတွေပါပြောနေပါတယ်ဂေးလမာစာတို့ကတော့ဝိုင်းပန်တွေကိုရောင်းမလားလို့မင်းတွေကမိုဂရာလည်းအသားအလွယ်ပြီးကြံရာတွေအကုန်ရောင်းမယ်လို့ပြောလိုက်ပါတယ်အိမ်ပြန်ရောက်တော့မိုဂရာလည်းနက်ဖျားမတွေကိုမွန့်ကပ်ဖို့မိနေလို့ပြင်ဆင်နေလို့လေးနက်ဖျားမကသူများရင်မသိအောင်ဆက်သွယ်လာကသူကမိုဂရာကိုအရင်ဆုံးကောင်းကြီးပေးခဲ့တဲ့သူမလို့အချွေရင်အများကြီးထည့်ပေးဖို့ပြောနေပြီးမင်းနက်ဖျားမကလည်းမသိအောင်ဆက်သွယ်လာကခေါင်းချော်ရည်တွေဆက်ပြားတွေထည့်ပေးဖို့ပြောနေကဒီနက်ဖျားမလေးကပဲဆက်သွယ်လာပြီးမိုဂရာချက်တဲ့ဟင်းတွေကအရသာရှိမဲ့ပုံမဲဆိုကစားကျင်တယ်လို့ပြောနေပါတယ်ဒါပေမဲ့မိုဂရာကတော့အားလုံးလူချင်းတဲ့ဟာတွေကိုစူပြီးထည့်ပေးလိုက်မယ်လို့ပြောတော့အားလုံးလည်းအကိုလူချင်းတဲ့ဟာတွေကိုခိုးတောင်းနေရဆိုတော့ကိုသိကုန်ကြပါတယ်မနေ့ကမိုဂရာလည်းရီချိုးကန်ဝဲဖို့ရောက်လာကဆိုင်ကလူကတော့ဘာတွေရှင်းမှတ်နေပေမဲ့မိုဂရာကတော့ဟိုအစိမ်းအောင်ကန်လေးယူမယ်ဆိုကပတ်ဆက်လန်းကင်းရှင်းပြီးပြန်လာလိုက်ပါတယ်ဖဲကိုမျိုးရဲ့အပြင်သွားအောင်လို့ဆိုကမျိုးပြင်ရောက်တော့ဖဲကသူ့အမဲလိုက်သွားလိုက်အောင်မယ်ဆိုပြီးမိုဂရာကိုအကာအကွယ်လုပ်ပြီးထွက်သွားပါတယ်မိုဂရာလည်းရီချိုးဖို့အတွက်ဘေးမှာမြေကာရန်ကြီးလှုပ်လိုက်ပြီးရီချိုးကန်ကိုတဲ့သူ့ရဲ့ရေမက်ကြီးကိုတုံးပြီးရေကိုထက်ကမိုဂရာရဲ့ဖိုင်အော်ဘုတ်ကိုထည့်လိုက်တော့ပူပူနွေးနွေးလေးမှာရေစိမ်လို့ရပါပြီအရင်ဆုံးခန္ဓာကိုယ်တစ်ခုလုံးကိုပြောင်းအောင်တိုက်ပြီးတော့ရေစိမ်တွေကပြီးတော့ကော်ဖီလေးတောက်ကလန်းဆန်းသွားတာပါပဲအခုဆိုရင်တော့ဝိုင်းဖန်သားကိုချက်ပြုတ်ပါတော့မယ်ကျက်သွန်ကိုလီဝိုင်းမန်သားကိုလီအိုးထဲကိုထဲစရာရှိရထည့်ပြီးကျက်သွန်ကိုထဲဝိုင်းမန်သားကိုထည့်ပြီးခဏကြာတော့နူးနူးအီအီလေးကိုထမင်းကွက်ပေါ်တင်ကစားလို့ရပါပြီဖဲလဲပြန်မလာသေးရနဲ့နောက်တစ်မျိုးထက်လို့အောင်မယ်ဆိုကမှားသားရှိရမှားလိုက်ပြီးလှီးစရာရှိရလီအိုးထဲထည့်ဝိုင်းထည့်ရေထည့်ပြီး sauce လေးထည့်လိုက်တဲ့အခါမှာတော့ပြီးသွားပါပြီအဲ့ဒီအချိန်ဖဲလဲမီနဂါအင်းနဲ့သူပြန်ရောက်လာလို့မိုဂရာလဲလန့်သွားပါတယ်ဖဲလဲမီနဂါရဲ့အသားစားလို့ကောင်းတယ်လို့ပြောနေကမိုဂရာကတော့အဲ့ဒါကပြဿနာမရှိပေမဲ့အရင်ကရှားပါပြီးအဆင့်မြင့်တဲ့အကောင်တွေဖန်လာတော့အဗန်ရှာရာဂေးကပတ်ဆက်ပေးဖို့တောင်တိတ်မလို့တာဒီမီနဂါကြီးဆိုဘယ်လိုလုပ်မလဲလို့ပြောနေပါတယ်အဲ့အချိန်ဖဲလဲအနမ်းမူးမီလေးရလာဝိုင်းဖန်အသားကိုချက်ထားရဲဆိုတာနဲ့စားကျင်သွားပေမဲ့မိုဂရာကဖဲရဲ့ပုံစံကြီးကညက်ပတ်နေရပဲလို့ပြောကညက်ပတ်နေထမင်းမစားဘူးလို့ပြောပြီးသူတို့ကရေချိုးပြီးမလို့ဖဲလဲရေချိုးရမယ်လို့ပြောလိုက်ပါတယ်အရင်ဆုံး line 1ကနေ breast တွေဆက်ပြားတွေဝယ်ကဖဲကိုတိုက်ဆက်ရှိရတိုက်ပေးပြီးတော့ရေဆိုးသွားအောင်ရေနဲ့ပတ်တာခန္ဓာကိုယ်ကကြီးနေတော့တကူလုံးမဆိုရှဲပဲဖြစ်နေပါတယ်စူးကိုတွေ့ရတဲ့အကြံရသွားပြီးစူးရီပန်လှုပ်လိုက်ကပတ်လိုက်မှာပဲတကူလုံးနဲ့ဆူရှဲသွားလို့ဆက်ပြလိုက်လို့ရပါတော့တယ်ပြီးသွားပြီဆိုတော့တပတ်နဲ့တုပ်ပြီးမလို့ရှိသေးဖဲကမလို့ဘူးလို့ဆိုကသူ့ဟာသူခါလိုက်တာမိုဂရာလဲဆူရှဲသွားပါတယ်စူးစီစီဖြစ်နေတာကို6သွားအောင်မီးမက်ကျတုံးပြီးလေးပူပူလေးတက်ခန်းလိုက်တဲ့အခါမှာတော့အကုန်လုံးစင်ပြေသွားပါတယ်ဖဲလဲအခုမှဒန်နိုင်လာဖင်ရီလိုခန့်ခံညာဖြစ်သွားကဖဲကတော့စားမယ်ဝါမယ်ပဲပြောနေပါတယ်မိုဂရာလဲလှုပ်ပေးလိုက်ပြီးစားကောင်းလွန်းတဲ့အတွက်မကြပါဘူးနောက်တဲ့တစ်ပတ်ကန်ထပ်တောင်းလို့လှုပ်ပေးလိုက်ရပါတယ်ပြီးတော့မိုဂရာလဲဖဲကိုရေကိုတစ်လောက်နှစ်ခါလောက်ချိုးရမယ်လို့ဆိုတော့ဖဲလဲဒီတစ်ခါပဲချိုးရမယ်လို့ထင်နေကမိုဂရာလဲတန်းတန်းရှင်းရှင်းနေရမယ်လို့ပြောလိုက်ပြီးစူးကိုအရင်တော့ကပုံစံနဲ့ဖဲနဲ့အခုပုံစံနဲ့ဖဲဘသူ့ကိုပိုကြိုက်လဲလို့မေးလိုက်တော့စူးလဲအခုပုံစံနဲ့ဖဲကအမွှေးပွားပွားလေးနဲ့အရန်ကိုခံရရလို့ပြောလိုက်တော့ဖဲလဲလက်ခံလိုက်ပါတယ်အဗန်ဂျာရာဂေးကိုရောက်တော့ဂေးလမာစာကမယုံနိုင်ဖြစ်နေကဂရုံးနဲ့ဖဲကလည်း dragon ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေအကုန်လုံးကတန်ဖိုးရှိရအသုံးဝင်တဲ့အပိုင်းဆိုတာမရှိဘူးလို့ဆိုကအဲ့ဒါကြောင့်မလို့သူတို့လဲ dragon တွေကိုဘလို့အခွန်နွားမလဲဆိုတာမသိဘူးလို့ပြောလိုက်ပါတယ်ဒါပေမဲ့ဂေးလမာစာကတော့သူ dragon ရဲ့ skin ကိုခွာနိုင်တဲ့သူတယောက်ကိုတော့သိရလို့ပြောလိုက်တော့မိုဂရာတို့လည်းပျော်သွားကြပါတယ်ပြီးတော့မိုဂရာလည်းနှုတ်ဆက်ဆရာရှိတဲ့သူတွေကိုနှုတ်ဆက်လိုက်ကဂေးလမာစာပေးတယ်ဟိုရောက်ရင်ပေးဖို့စာနဲ့မြေပုံကိုယူလာကခီးဆက်ဖို့ထွက်လာရင်စီဇန်1ပြီးသွားပါတယ်ပြောချင်တဲ့ဟာတခုကတော့စီဇန်1ဆန္ဒပိုင်းလောက်ဖဲရမိုဂရာရဲ့နာမည်ကိုတစ်ခါမှမခေါ်ခဲ့ဘူးဆိုတာပါပဲ